So hobby, John Karen Lee Babi Mena. So Karen, we got John T. Again, name was she did Karen got. No, the girl is dead light high, yeah. Now she got these dead light B and D, and I got Picasso one, no? Picasso. ไอ้ตะไซถ้าဒီကောင်ဈေးနည်းနည်းတက်တာရဲ့ဟာတုံးချင်တူတူဒါလည်းမစိုးဘူးပြန်มาဒါကြတော့ဒီမြန်မာနိုင်ငံမှာလူကြိုက်အများကြီးဟာပါเนาะမြန်မာနိုင်ငံဒီဒီကလူရဲ့အကြိုက်ဆုံးခဲတန်းပေါ့စတက်လာရှိရဒီကဒီစတက်လာကိုဒါမျိုးပုံမှန်ဟာရှိတယ်ပြီးတော့ဒီကောင်black ပုံမှန်ခဲတဲ့ပုံမှန်သုံးတဲ့ဟာဒီဟာကြတော့သူကမက်ဖီနစ်ဖြစ်သွားတာအလင်းသိမ့်မပြောင်းပြီးတော့ကြက်ဘလက်တော်တော်လေးကိုမဲတယ်ဒီကောင်တွေထပ်ပို့ပြီးမဲတယ်ပေါ့နော်ဆိုတော့ဈေးလေးနည်းနည်းလေးပုံမှန်ဒီဟာလေးကဒီအပြာလေးထက်ဆိုတော့အဲ့ဒါလေးရှိမဲ့ဒါခဲတဲ့ပုံမှန်ခဲတဲ့တွေပြီးတော့ဒီအနောက်မှာကဒါလေးကဟိုပေါ့ တောင်းချင်းနေဆိုဒီပရစ်မာကာလာတချောင်းချင်းလေးရှိတယ်ပြီးတော့ဒီဘက်မှာကချာကိုပင်ဆယ်လို့အဖြူကအနက်အဲ့လိုမျိုးဟိုဘက်မှာအဲ့လိုမျိုးရှိတယ်ပြီးတော့ဒီဟာလေးတွေကဒီကောင်တွေလဲစတက်လာခဲတဲ့မယ်စတက်လာခဲတဲ့ပေမဲ့သူကအယောင်နဲ့လာတာသူကဖြတ်လို့ရတယ်ရောင်စုံခဲတဲ့လိုမျိုးမဟုတ်ဘူးသူကခဲတဲ့လိုမျိုးပဲခဲတာအပြာနဲ့အနီနဲ့နှစ်မျိုးပေါ့နော်ဖြတ်လို့ရပါတယ်ဆိုတော့ဒီဟာလေး
ှိအောင်မယ်ဒါခုနကျွန်တော်ပြရစ်စတက်လာဟာကိုတော့ဒီလိုမျိုး6ချောင်းဆက်ပေါ့နော်6ချောင်းဆက်ရှိတယ်ပြီးတော့ဒီမှာဒါ12ချောင်းဆက်ပေါ့နော်အဲ့လိုမျိုးလေးလည်းရှိတယ်ပြီးတော့ဒါက Winsor Newton ဒါ brand brand ကောင်းသုံးချင်ပေါ့နော်ဒါမျိုးလေးရှိတာလေးချောင်းဆက်ကိုမှခဲဖြတ်တုံးနဲ့လာတယ်ပြီးတော့sketch set ဆိုရင်ဒါမျိုးလေးရှိတယ်ဒီကောင်က pencil bag ပါပါတယ်ဒါမျိုးဒီလိုမျိုးပေါ့နော်ရှိတယ်ပြီးတော့ဒီပတ်မှာဒါလေးကခဲတန်တီးတန်တခြားဟာအပေါ်မလိုချင်ဆိုရင်ဒါမျိုးဒီတန်ဘူးလေးနဲ့ရှိတယ်ဒါဒီလိုမျိုးလေးပေါ့နော်ဒါခဲတန်တီးတန်မှာဒီ grade ကအစုံပေါ့တော့ bar grade တွေပါလဲဆိုတော့ဒီမှာ 3H 2H H HB 2B 3B 4B 5B 6B 7B 8B 9B ပေါ့နော်အဲ့ဒီပါမယ်ဒါဒီလိုတန်ဘူးလေးနဲ့လာဒါခဲတန်တီးတန်ဆက်ပြီးတော့ဒီဟာကြီးလည်းရှိသေးတာဟိုဆက်အစုံပိုင်းဆက်တွေပေါ့နော်ဟိုလာဒီမှာဒီဟာဆိုရင်တော့ sketchbook လေးဒီ sketchbook လေးပါပါအောင်ပါပြီးတော့ဒီထဲမှာဒါကုံခဲတဲ့နှွေပြီးတော့ဒါ graphite stick ပြီးတော့ဒီမှာဒါ charcoal pencil ပြီးရင်ဒါ blender ခဲဖြတ်တဲ့အတန်းနှွေ white pen ပါမယ်ပြီးတော့မှဒီ charcoal အဖြူခဲဖြူနှစ်ချောင်းပါမယ် liner pen ပြီးတော့ဒီဒါချွန်ဒါပေါ့နော်ခဲချွန်တဲ့ဒါ pencil extender ခဲအတွင်း73ဝါရဟာခဲပြတ်ကနှစ်ခုပါမယ်ဒီခဲပြတ်တွေတော့အလောက်ကြီးမကောင်းဒီဆက်ထက်ပါဟာရကျွန်တော်အသုံးကြီးရတိတ်တော့မကြိုက်ခက်ပြက်လို့ကျွန်တော်အတိတ်ကဒီခါတည်းကဝယ်လို့ရတယ်ပြီးတော့ဒီမှာဒါ stick တွေဒီကောင်လေး pastel stick လို့ပြောရမှာလားပြီးတော့ဒါ graphite stick ရယ် charcoal stick တွေပြီးတော့ဒါခဲတန်ကိုအရှိချုံတဲ့ဟာပေါ့နော်ခဲတန်အရှိကြီးချုံပြီးအဲ့ဒါဒါမို့ဒါမျိုးချုံဖို့အတွက်ပေါ့ဆိုတော့အဲ့ဒါချုံဖို့အတွက်ကိုပတ်စားရဟာဒါကကျွန်တော် simple ထားရဟာပေါ့နော်ပြီးရင်တော့ဒီဘက်မှာပေတန်လေးအတူလေးတစ်ချောင်းရှိမယ်ပေတီအောက်မှာ willow charcoal ဆိုရဟာဒါ charcoal stick လေးအတော်တော်မဲတဲ့ဟာလေး charcoal ချောင်းလေးရှိတယ်ဆိုတော့ဒါကကျတော့ဒီလို bag နဲ့လာမယ် sketchbook ဒါလေးရောက်ပါမယ်ဆိုတော့ဒါမျိုးဆက်ကလေးလည်းရှိရောနော်ဆိုတော့ဒါအစုံပါရဟာရဒီဟာရှိရပြီးတော့ဒီဥစ္စာလေးရှိတယ်ပြီးတော့အဲ့လိုမျိုးအစုံပါတာကြီးမလိုချင်ဘူးဆိုရင်လည်းခဲတန်တီးတန်ဆိုတော့ဒါမျိုးပူလေးရှိဒါမှဒီဆက်လေးဒါမဟုတ်ဒီလိုတချောင်းချင်းပါเนาะအဲ့လိုမျိုးလေးဝယ်လို့ရပါတယ်ဆိုတော့မာယိုချင်တိုင်းရှိရင်ကျွန်တော်အတူမမြန်မာနေမာယိုလို့ရပါတယ်လို့ကျေးဇူးတင်ပါတယ်